အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာမကြီးဒေါက်တာစောယူနေရဲ့2024ခုနှစ်အတွက်တစ်နှစ်တာထူးခြားပြည့်စုံဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇန်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နဲ့ like ဆိုရင် subscribe နဲ့ပြီးအားပေးသွားကြပါနောက်နေမြဟောဒရမြအမြင်နာစင်နေအောင်ကြောလဲလှည့်ရန်ရှေရလေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ချင်းမေးစဉ်ချင်းပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ဆရာမကြီးဒေါက်တာစောယူနယ်ရဲ့2024ခုနှစ်တော့ဟောဒရမြကြီးကိုဆက်လက်ကြည့်ရှုနားစင်အားပေးသွားကြပါအောင်ခင်ဗျာအကြောင်းလဲခရစ်တော်ကိုအကြောင်းပြုပြီးရေးထိုးထားတဲ့2024ခုနှစ်ကို Nomology နီးနဲ့ကျမတို့တွက်ကြည့်လိုက်တဲ့အခါပေါင်းချင်းရှစ်ခန်းရပါတယ်ရှင်။ဟောရှစ်ခန်းဟာကျမတို့တွေကိုဘလို့အချိုးတွေပြီးမှလဲဘလို့စိတ်ညစ်စာလေးတွေတွေ့အောင်ဖန်ပြီးမှလဲဆိုတော့ဘုကျမတို့တွက်ကြည့်လိုက်တဲ့အခါမှာစနေစုကိုကိုးစားပြုထားတဲ့ရှစ်ခန်းကင်ကနန်လီဟာနည်းနည်းလေးတော့လောကကြီးကိုစိတ်မြစ်ဖွယ်ဝမ်းနည်းဖွယ်ဖြစ်စေတတ်တဲ့သဘောတဘွားလေးတွေရှိတတ်ပါ रे အလုတ်လုတ်ရမှာအလုတ်တွေကိုလွန်စွာဆူးရည်မြင့်မားစွာနဲ့လုံနိုင်တဲ့အချိုးပေးနိုင်တဲ့နှစ်လေးတစ်နှစ်ဖြစ်လေသူဟာရပ်တည်နေပါတယ်ရှင်ဒါအပြင်ရှင်ကနန်ဟာကျမတို့စေတန်လို့ခေါ်တဲ့စနေချိုရဲ့အမှန်လက္ခဏာကိုရုပ်လုံးပေါ်အောင်ကိုစားပြုထားတဲ့ကင်းခဏလေးဖြစ်ပါတယ်အထူးသဖြင့်2024ခုဟာ7ရက်မွေးဖွားတဲ့လူ18ရက်မွေးဖွားတဲ့လူ26ရက်မွေးဖွားသူတွေပေါ်မှာဩစာထိရောက်မှုရှိနိုင်ပါတယ်ရှင်ဒါအပြင်စနေပိုင်းဓမ္မခန်းအဖိုးရာသီဖြစ်တဲ့ဒီဇင်ဘာ21ရက်ကနေပြီးဇန်နဝါရီ26ရက်တွင်မွေးဖွားတဲ့လူများနဲ့အမရာသီဖြစ်တဲ့ဇန်နဝါရီ26ကနေပြီးဖေဖော်ဝါရီ26ရက်တွင်မွေးဖွားလာသူများဟာရှစ်ကနားရဲ့အကျိုးပေးအကျိုးသက်ရောက်မှုပုံမူရရှိနိုင်ပါတယ်ရှင်။2024ခုတစ်နှစ်လုံးမိသည့်ကိစ္စမဆိုးလှုပ်ဆောင်သူများဟာအလေလမ်းမှတန့်နေတာမျိုးမရှိဘဲနဲ့တက်ဆရာရှင်လည်းထိတ်ဆုံးတက်သွားပြီးကြားဆရာရှင်လည်းအောက်ဆုံးသည့်ကြသွားနိုင်တဲ့နှစ်ကာလဖြစ်ပါတယ်ရှင်ပြဿနာဖြစ်လာရင်လဲအဲ့ဒီပြဿနာကိုလက်တွေ့ကြရှင်းတတ်ပါတယ်ထိရောက်မှုမှန်ကန်မှုများလဲဖြေရှင်းနိုင်ပါလိမ့်မယ်ရှင်အဲ့လိုပြည့်စုံတတ်တဲ့2024ခုနှစ်ဟာရှင်ကနန်းကြီးဆိုးတဲ့ကိန်းကနန်းပိုင်ဆိုင်တဲ့နှစ်ပဲဖြစ်ပါတယ်ရှင်လောကီပညာလိုက်စားသူတွေအတွက်ရည်ရွယ်ထားတဲ့အတိုင်းပေါင်းမြောက်အောင်မြင်မှုတွေလည်းတွေးရှိရပါလိမ့်မယ်။မူလကောင်းနေတဲ့ခုနှစ်သားသမီးတွေမှအပြောင်းလဲဖြစ်တတ်ပါတယ်ရှင်။အဓိကအလုတ်အောင်မြင်တဲ့သူကောကံကောင်းနေတဲ့သူကောကံညံ့နေသူကောကတော့စီးပွားရေးအနေနဲ့အနည်းငယ်ညံ့တတ်ပါတယ်။ကိုယ်လုံးတလောက်ဖြစ်မြောက်အောင်မြင်မှုနှဲပါနေတဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်လဲအလုတ်ကိုင်းတွေထင်သလောက်မကောင်းသေးပါဘူးပညာရေးစီးပွားရေးတွေဟာလဲကောင်းလားနိုးနိုးနဲ့မျောနေရတဲ့အချိန်နှစ်တစ်နှစ်ဖြစ်ပါတယ်ရှင်လူသားချင်းချင်းလဲတယောက်နဲ့တယောက်အလွန်အလွန်ကိုတတိထားမယ်အချိန်ဤတတိထားမယ်နှစ်ကာလဖြစ်ပါတယ်မမျောလင့်ဘဲနဲ့လဲသူတစ်ပါးအတွက်တစားကံဖြစ်တတ်ပါတယ်မိမိရဲ့ပျော်ရွှင်မှုချမ်းသာမှုတွေကိုတပားသူကဖြက်စီးနှောက်ယှက်ပေးနိုင်တဲ့ကာလကရှစ်ကနန်းကြီးဆိုးတဲ့2024ခုနှစ်ဖြစ်ပါတယ်ရှင်။ဘာပဲပြောပြော2024ခုကတော့ခါတက်တဲ့အတွေ့အကြုံများနဲ့ခြုံမြမြအတွေ့အကြုံတွေကိုပေးသွားအောင်မှဖြစ်ပါတယ်။ဒါသားပေါ်ကပြားရည်ဆက်လူအနေကြားမှာရက်တည်နေရပြီးမိမိကောင်းကျိုးအတွက်မနေစ조사ရုံးကန်တတ်ပါလေ2024ခုမှာလူမှုပါဝင်ခြင်းမှာကဘာတွင်သာမကမြမပြည်တွင်မှာတိုးတက်မှုများအစမတန်မြင့်မားလာပြီး
လူနေမှုအဆင့်တန်းလွန်စွာတိုးတက်လာမယ်နှစ်တစ်နှစ်ဖြစ်ပါတယ်ပညာရေးအနေဖြင့်ကမ္ဘာအဆင့်မီပညာရေးတိုးတက်မှုများကိုကြိုးစားအားထုတ်မှုနဲ့တူရရှိနိုင်ပါလိမ့်မယ်ထူးထူးခြားခြားလေးကတော့2024ခုအတွင်းမှာနေ့ရက်မွေးဖွားတဲ့လူတွေအပြောင်းလဲဖြစ်တာလေးကိုပြောပြပါမယ်2024ခုအတွင်းတရက်၁၀ရက်၁၉ရက်၂၈ရက်မွေးတဲ့လူတွေခေါ်တဲ့တိကနန်းသမားတွေဟာဒီအချိန်ဟာပြီးခဲ့တဲ့နှစ်ကကောင်းမှုမကောင်းမှုအကျိုးကလအကျိုးရလခံစားမယ့်ကာလဖြစ်ပါတယ်မနေ့ကစ조사လုပ်ခဲ့ရင်ယခုထိတ်တန်းရောက်နိုင်တဲ့အချိန်ဖြစ်ပါတယ်မလုံတင်တင်များကိုလုပ်ခဲ့ရင်ယခုအချိန်မှာအနည်းငယ်စိတ်ပင်ပန်းလူပင်ပန်းဖြစ်တတ်ပါတယ်နေရာထိုင်ခြင်းလုပ်ငန်းပုံစံပြောင်းရပါလိမ့်မယ်ဘဝအလှည့်ပြောင်းမုတ်ချတွေးကြုံရမယ်နှစ်တစ်နှစ်ဖြစ်ပါတယ်ကံကြပါလှဲပင်တပတ်လည်နေခြင်းဖြစ်ပါတယ်ရှင်ထို့အတူပဲ2024ခုနှစ်မှာ2ရက်မွေးဖွားတဲ့လူ17ရက်မွေးဖွားတဲ့လူ20ရက်မွေးဖွားတဲ့လူ29ရက်မွေးဖွားတဲ့လူတွေပို့ကတော့ဆုံးဆုံးသွားတာကြီးပြန်ဖြစ်လာမြင်အချိန်ကာလဖြစ်ပါတယ်ကဲ့ရဲ့သူတွေကချင်းမွန်လာပါလိမ့်မယ်ရှုံချတဲ့သူတွေကကောင်းချီးပေးပါလိမ့်မယ်အချိန်ကာလဖြစ်ပါတယ်မိမိကိုသဘောမကျတဲ့လူတွေကလက်ခါထုတ်နေတဲ့လူတွေကကိုယ့်ကိုလက်ရက်ပြီးခေါ်ရမယ့်အချိန်ပခုံးပေါ်ထမ်းတင်ပြီးနေရမယ့်အချိန်ဖြစ်ပါတယ်ရှင်ကံတရားကကိုယ်သွားခြင်းနဲ့စီကိုပို့ပေးမယ်နှစ်ကာလဖြစ်ပါတယ်ထို့အတူပဲ3ရက်12ရက်21ရက်30ရက်မွေးဖွားတဲ့လူတွေဖို့ကတော့ဒီနှစ်ထဲမှာနည်းနည်းလေးမဆိုးသလောက်ညံ့ပါတယ်ရှင်ကိုယ့်ရဲ့ကံကြမ္မာကကောင်းနေရနေနည်းနည်းလေးအပြောင်းလဲဖြစ်သွားတတ်ပါတယ်အကောင်းကနေအဆိုးကိုရောက်သွားတတ်ပါတယ်တချို့ဆိုရင်ဇောက်ထိုးမိုးမျောဖြစ်တဲ့ကဲ့သို့အပြောင်းလဲကြီးကမြန်ဆန္ဒမျိုးကြုံရပါလိမ့်မယ်စီးပွားရေးကိုလည်းစိတ်ထင်တိုင်းရင်းနှီးမြှုပ်နှံမှုမလုပ်တင်ဘူးဆုံးရှုံးမှုများတတ်ပါတယ်လူမှုရေးမှာလဲနည်းနည်းလေးအတိုက်ခံနေများနေတာကြောင့်စိတ်ပင်ပန်းလူပင်ပန်းနေရာကြီးကြုံရတတ်ပါတယ်အဆဆအရာရာတတိထားမယ်ကာလဖြစ်ပါတယ်ဒါအပြင်သူတပားအတွက်တစားကံလဲဖြစ်နေတတ်ပါတယ်မိမိရဲ့ပျော်ရွှင်မှုတွေကိုဖျက်ဆီးမဲ့သူတွေရာလဲအစင်သက်စောင့်နေတတ်ပါတယ်ရှင်သုံးနန်းသမားတွေတတိထားတင်ပါတယ်ထို့အတူပဲ2024ခုမှာ4ရက်13ရက်22ရက်31ရက်မွေးဖွားတဲ့သူတွေဖို့ကတော့ကိုကိုကိုဘာဖြစ်မှမသိလိုက်ဖဲနဲ့ဘူးနည်းနည်းလေးညံ့သွားတာကြုံရတတ်တယ်သူများတွေအခက်ခဲဖြစ်နေတဲ့အချိန်မှာကိုကဝင်ပါလိုက်ပြီတလို့သူများအတိုက်ခံနေကြတဲ့မှာကိုကရောရောင်ပါသွားတတ်တဲ့ကာလဖြစ်ပါတယ်မိတ်ဆွေကအရင်နည်းဆုံးသူကတစ္ဆာဖောက်လိုက်မယ်အသားတွေကလောက်ထွက်တတ်တဲ့အချိန်ဖြစ်ပါတယ်ကိုယ့်ရဲ့အရှိန်အဝါလေးကလည်းနဲနဲလေးမှီးမိန်သွားတတ်ပါတယ်ရှင်ဩဇာရီကြဆင်းမျက်နှာပန်းမလှမလုတဲ့နာနေလက်ခံမိတွဲရမဲ့လူတွေနဲ့မတွဲမိပဲမတွဲတဲ့သူတွေနဲ့တွဲမိတာကြောင့်စိတ်လေးတော့နည်းနည်းပင်ပန်းပါလိမ့်မယ်ရှင်ထို့အတူပဲ2024ခုနှစ်မှာ5ရက်မွေးဖွားတဲ့လူတွေ14ရက်မွေးဖွားတဲ့လူတွေ23ရက်မွေးဖွားတဲ့သူတွေဖို့ကတော့ဘယ်သူမှအကူအညီမပေးပဲလေခုဖာကိုထူထောင်နိုင်တဲ့အချိန်ကာလဖြစ်ပါတယ်ဘယ်သူမှအားပေးကူညီမှုမလိုပဲကိုပိုင်မှုကိုပိုင်ခံကိုပိုင်ညံနဲ့ကြီးပွားမဲ့အချိန်ကောင်းစားမဲ့အချိန်ချက်တည်မင်္ဂလာပြည့်စုံနေတဲ့အချိန်ကောင်းအခါကောင်းဖြစ်ပါတယ်။ဒါကြောင့်လဲငါးကဏ္ဍသမားတွေဘာမှမစိုးရိမ်ပါနဲ့ရှင်။ပိုင်ဆိုင်စရာရှိတာတွေပိုင်ဆိုင်ဝယ်မယ်ဆိုတဲ့ဥစ္စာကိုဝယ်ပြအောင်ဝယ်လိုက်ပါ။ဖြစ်ချင်တာတွေအားလုံးဖြစ်မဲ့နှစ်ကာလတစ်ခုဖြစ်ပါတယ်ရှင်။
ထို့အတူပဲ2024ခုနှစ်မှာ6ရက်မွေးတဲ့လူတွေ15ရက်မွေးတဲ့လူတွေ24ရက်မွေးတဲ့လူတွေကို6ကနန်းသမားလို့ခေါ်ပါတယ်အဲ့ဒီ6ကနန်းသမားတွေဟာဒီနှစ်ထပ်မှာတစ်ခုခုကိုဆုံးဖြတ်ချက်ချရလိမ့်မယ်အဲ့ဒီဆုံးဖြတ်ချက်ကမှန်လိမ့်မယ်ဘာပဲဖြစ်ဖြစ်လုတ်တာလုတ်အမှန်တွေဖြစ်လာမယ်ဒီချိန်ရဲရဲကြီးတာလုတ်လိုက်ပါနောက်မဆုတ်ပါနဲ့အကောင်းတွေကြီးဖြစ်လာတော့မယ်အောင်မြင်မှုတွေရလာမယ်အချိန်ကာလနှစ်တစ်နှစ်ဖြစ်ပါတယ်ရှင်6ကနန်းသမားတွေအောင်မြင်မှုပိုင်ဆိုင်နိုင်တဲ့2024ခုနှစ်ဖြစ်ပါတယ်ထို့အတူပဲ2024ခုနှစ်မှာခုနှစ်ရက်မွေးဖွားတဲ့လူတွေ16ရက်မွေးဖွားတဲ့လူတွေ25ရက်မွေးဖွားတဲ့လူတွေဖို့ကတော့အခြေအနေလေးတွေနေနေလေးရင်းရင်သွားတတ်ပါတယ်ကိုမျောမှန်းတလောက်ဖြစ်မလာပဲလုံနေတဲ့ကိစ္စလေးတွေလည်းနည်းနည်းလေးဖျို့ဖျက်ဖြစ်သွားပါလိမ့်မယ်အကျန်းစီတွေအားလုံးလွဲချော်သွားတတ်ပါလေကိုမလုပ်ရတဲ့ကိစ္စအောင်မြင်ပြီးကိုလုပ်လိုက်တဲ့ကိစ္စကအမားယွင်းနေကြုံသွားတတ်ပါလေမျောလင်းချက်တွေမှုံဝါပြောက်ကွယ်သွားတတ်ပါလေရှင်ရှီတူးလို့လည်းမရနောက်ဆုတ်လို့လည်းမဖြစ်ဆိုတဲ့အချိန်မျိုးဘေးကြနံကြကြုံတွေ့ပါလိမ့်မယ်စိတ်တင်းထားလိုက်ပါရှင်တန်းကောင်ကြော်ရင်မိုးလင်းပါလိမ့်မယ်ကံကောင်းခြင်းတွေပိုင်ဆိုင်သွားမှာဖြစ်ပါတယ်အခုပြောပြမှာတော့2024ခုနှစ်တွင်မှာ7ရက်မွေးဖွားတဲ့လူတွေ18ရက်မွေးဖွားတဲ့လူတွေ26ရက်မွေးဖွားတဲ့လူတွေအကြောင်းဖြစ်ပါတယ်ဒီနေ့မှာရှုပ်နန်းသမားတွေဟာရှေ့ရေးအတွက်ဘာမှသွေးပူမလီပါနဲ့ရှင်ရုပ်သမျှလုပ်ငန်းတွေအောင်မြင်မင်းကိုကိုအောင်မြင်မှုတွေကိုရှေဖလားကြီးနဲ့ဖိုက်ပြီးစောင့်နေရမယ့်အချိန်ကာလဖြစ်ပါတယ်မိုးကောင်းကင်ရန်ဤကောင်းချီးပေးမယ့်အချိန်ကာလလည်းဖြစ်ပါတယ်ရှင်ပူစီယာလုံးဝမလိုတော့ပါဘူးငြိမ်းချမ်းခြင်းနဲ့တရားဓမ္မကိုလိုတာလားတကူဩဇာရှိခြင်းနဲ့ယာဓုထန်တရကိုလိုချင်တာလားမေတ္တာတရားကိုလိုချင်တာလားဘာပဲလိုချင်လိုချင်ကိုယ်ရင်နဲ့ဆာနာရီပြည့်မဲ့အချိန်ကာလဖြစ်ပါတယ်နှစ်တစ်နှစ်တည်းမှာနင်းနေနင်းနေစီညံ့နေတဲ့ရှစ်ကနန်းသမားတွေ18ရက်မွေးတဲ့လူတွေ26ရက်သမားတွေခေါင်းထောင်ပြီးမောကြည့်လိုက်ပါရှင်အောင်မြင်ခြင်းတွေပါရှစ်ကနန်းသမားတွေရဲ့အနီးပတ်ဝန်းကျင်မှာရရှိပါတယ်ဒါပေမဲ့လည်းကျမ်းမာရေးတော့နည်းနည်းကူဆိုင်လိုက်ပါစီဝါကုတအချင်းတွေတော့နည်းနည်းကြုံရတတ်ပါတယ်ရှင်ထို့အတူပဲ2024ခုနှစ်မှာကိုကနမအားလို့ခေါ်တဲ့ကိုရဲ့18ရဲ့29ရဲ့မွေးဖွားတဲ့လူတွေဟာဒီနှစ်မှာကြံစီမှုတွေအောင်မြင်ခြင်းတွေတိုးတက်မှုတွေလည်းရရှိနိုင်တဲ့သူတွေဖြစ်ပါတယ်အရှိန်ဝါမြင့်မားခြင်းရိုးတည်ခံညားမှုရရှိခြင်းကိုနီကိုဟန်နဲ့မျောလင့်ထားသမျှတီးထွင်ထားသမျှကြိုးစားထားသမျှအကောင်အထည်ဖော်ပြီးအောင်မြင်မှုပန်းတိုင်ကိုမလွှဲမသွေရောက်ရှိမဲ့ကာလဖြစ်ပါလေကိုထုတ်လုပ်နေတဲ့လုပ်ငန်းတွေကိုပြုပြင်နေတဲ့အရာတွေကိုစိုက်ပျိုးထားတဲ့အရာတွေဟာကိုကနန်းသမားအတွက်အောင်မြင်ခြင်းတွေကိုပေးမဲ့နှစ်တစ်နှစ်ဖြစ်ပါလေဒါကြောင့်လည်းလှုပ်ရှားရှိတာကိုစက်တိုက်ဆက်လုပ်ပြီးပါနောက်မဆုတ်ပါနဲ့ရှင်မျောလင့်ချက်ဆာနာအပြည့်နဲ့အောင်မြင်မှုရရှိမဲ့ကာလဖြစ်ပါရဲ့ရှင်2024ခုမှာထူးထူးခြားခြားအောင်မြင်မှုရရှိနိုင်တဲ့သူတွေရတယ်ကိုကနန်းသမားတွေဖြစ်ပါတယ်မိမိရဲ့လုံအားကြောင့်မဟုတ်ပဲကံတရားကြောင့်လဲမမျော်လင့်မင်းငွေတွေအစုလိုက်ပြုံလိုက်ဝင်တတ်ပါတယ်ကံတရားရဲ့မျက်နှာသာပေးမှုဟာကိုယ်စီရောက်လာပါတော့မင်းတတ်နိုင်ရင်ထီထိုးလိုက်ပါရှင်အပေါ်ဝင်ငွေရရှိနိုင်တဲ့အတွက်မိဘတွေစီကအမွေနှစ်ပစ္စည်းများဒီနှစ်ချက်မှပိုင်ပိုင်နိုင်နိုင်ရရှိသွားပါလိမ့်မယ်။ကိုကနန်းသမားတွေကံကောင်းတဲ့နှစ်က2024ခုနှစ်ဖြစ်ပါရဲ့ရှင်။ဒါ့အပြင်2024ခုအတွက်ကံကိုတောက်ပစေတဲ့အဆောင်တွေရှိပါတယ်။ဒါကတော့တိကနန်းသမားကနေကိုကနန်းသမားအထိအသုံးပြုနိုင်တဲ့အဆောင်ကြီးတရားဖြစ်ပါတယ်။ရည်ရအားဆိုလို့ဒါလေးဆောင်ယုံနဲ့ဖြစ်ပါမလားလို့မထင်ပါနဲ့ရှင်
ဒါလေးကဒါဖြစ်တတ်တယ်ဒါကြောင့်ဒါလေးဆောင်ရင်ကောင်းပဲဆိုတာကျွန်တော်တို့ကနမိတ်တရားအကုန်လုံးပါပြီးသွားပါအဆောင်ဆိုတဲ့အတိတ်ပဲကလေကိုယ့်ရဲ့ယုံကြည်မှုကိုအားပေးပါတယ်အဆောင်လို့ခြေတရားဆိုတာမကောင်းတဲ့အကြောင်းအရာတွေကိုပြေပြောက်စေပြီးကောင်းတဲ့အကျိုးတရားတွေကိုလျက်ခွာတဲ့ဤလေးတနည်းပါရှင်ရှေ့ဆရာသခင်အစစ်ဆက်တရားသုံးလာခဲ့တဲ့ခြေတရားဤလေးပါနော် nonology ဤနေပဲဖြစ်ပါတယ်ရှင်ဒါကြောင့်လေ2024အတွက်ကံကိုတောက်ပစီတတ်တဲ့အဆောင်မှာကျမတို့ဂေါမုတ်ဆိုတဲ့ဥစ္စာလေးကိုလည်းတုံးလို့ရပါတယ်။နောက်နက်မှောင်တဲ့မီးခိုးရောင်ကြောက်တီကြောက်မြက်ရေတနာတွေခုလက်မှာစွတ်ထားမယ်ဆိုရင်လူမှာထင်ရှားပြီးဖုံးတို့ကိုတက်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေဖြစ်ပါလိမ့်မယ်။ထို့အတူပဲပလဲအနဲ့စိန်အနဲ့တွေဟာ2024ခုနှစ်အတွက်အကောင်းဆုံးအဆောင်ဖြစ်ပါရဲ့ရှင်စိတ်နဲ့တရားနည်းနည်းရှားတဲ့အတွက်ပလဲအနဲ့လေးတွေကိုရှားပြီးအသားနဲ့ထိပြီးလူတိုင်းဝတ်ထားမယ်ဆိုရင်ဒီတစ်နှစ်ကအညံ့နေအန်နီယရီအလုံးကင်းစင်လွင့်ပြောက်သွားမှာဖြစ်ပါတယ်ဒါအပြင်အညံ့နေပျောက်တဲ့ပြင်ကောင်းကျိုးတွေဟာသူ့ရဲ့ဆောင်လိုက်တဲ့အဆုံရဲ့ဆောင်ရဲ့အာနိသင်ကြောင့်ကိုယ်စီကောင်းတာတွေဝင်လာမှာဖြစ်ပါတယ်ထို့တူကံကောင်းတဲ့အယောင်လေးရတော့ရှစ်ကနန်းသမားတွေရဲ့ဇေယျအတိုင်းအယောင်လေးရမိမ့်မိမ့်လေးတွေညိုရာတွေနက်တာတွေဟာသူ့အတွက်အကောင်းဆုံးအယောင်လေးဖြစ်ပါလေမိโกယောင်အနက်ယောင်နက်ပြာနဲ့ခရမ်းယောင်တို့ဟာဒီတစ်နှစ်အတွင်းမှာအရေးကြီးတဲ့ကိစ္စတွေမှာသုံးမယ်ဆိုရင်အကျိုးပေးပါလေဒါကလည်းလူသားအားလုံးနဲ့ပတ်သက်တာ2024ခုနှစ်တစ်နှစ်အတွက်ပဲလူသားအားလုံးအတွက်ကျုံးဝင်ပါလေဒါပြင်မဲ့လေရှစ်ကနန်းသမားတွေမွေးတဲ့လူတွေ18ရက်မွေးတဲ့လူတွေ26ရက်မွေးတဲ့လူတွေအဖို့ကတော့တသက်လုံးတွေမိမိရဲ့ကံတရားကိုတောက်ပစေတဲ့ကံကောင်းစေတဲ့အကျိုးပေးတဲ့ရည်တရားကြောက်မြတ်ရည်တနာလေးဖြစ်ပါတယ်ရှင်ထို့အတူပဲဒီနေ့ထမှာကျမကြီးလေးတွေကတော့နင်းနေညံ့တတ်တယ်သူတဖြင့်ဒီနှစ်ထောင်မှာဖြစ်တတ်တာကတော့လူသားအလုံးအစာအိမ်နေနဲ့ဖြစ်တတ်တယ်။တခါလေဘာမှမသိပဲနဲ့ခေါင်းကြီးကိုက်နေရတော့ခေါင်းကြီးအုံနေတာမျိုးတွေဖြစ်တတ်တယ်။နောက်သွေးအစိတ်တက်တယ်လို့ပြောတဲ့သွေးတိုးခြင်းသွေးနဲ့ပတ်သက်တဲ့ဝေဒနာလေးတွေနင်းနေခံစားတတ်ပါရဲ့ရှင်။အထူးသဖြင့်ဘယ်ဘက်ရှင်အောင်ဘယ်ဘက်ချမ်းဘယ်ဘက်ရှင်ပတ်ဘယ်ဘက်ခြေောက်တီးဘယ်ဘက်နားတွေနည်းနည်းကူးဆိုင်လိုက်ပါမတော်ဆထိခိုက်တံရချင်အဓိပတိမှာရတတ်ပါလေဒါကြောင့်လေဒါမျိုးတွေမဖြစ်အောင်ခုနတတ်နိုင်တဲ့သူကပလဲနဲ့လေးနည်းနည်းလေးနွမ်းပါတဲ့လူတွေကဘာလုပ်မလဲခေါမုတ်ကြောက်လေးဆောင်ထားတာမျိုးအဆောင်နေနဲ့ကို့အသားနဲ့ထိထားလိုက်ပါရှင်တစ်နှစ်လုံးမှာအညံ့အခိုက်တိတ်အားလုံးပပျောက်သွားမှာဖြစ်ပါလေထို့တူပဲ2024ခုနှစ်ကိုကျမတို့လေ့လာပြီးဘာဒီနဲ့ဒီ2024ရဲ့ကောင်းခြင်းတွေကိုရောက်ရှိစေပြီးမကောင်းတဲ့အကျိုးတရားတွေပပျောက်သွားအောင်ဘလို့လုံမလဲဆိုရင်သူတို့အတွက်ကျွန်တော်တို့အရင်နှုံးနေရတော့မှရှေ့ဆရာတခင်နေဆက်ဆက်ပြောထားတဲ့ပြုပြင်ပြောင်းလဲခြင်းဆိုတဲ့ရည်ရည်ဟာလေးနဲ့ကျွန်တော်တို့ပြေးပါမယ်ခုနှစ်သားမီအားလုံးဒီတစ်နှစ်လုံးမှာအညံ့အခိုက်တွေပပျောက်စိတ်တစားစေယုံလေးနော်အဲ့မှာအကျွေးမူလေးသွားလူလိုက်တာမျိုးနော်ကျမရေညံ့တဲ့လူတွေကိုစေဝါကုသတာမျိုးအထူးသဖြင့်တကယ်ရှစ်ကနန်းလေးဖြစ်တဲ့2024ခုလေးဖြစ်တဲ့ဆိုရင်တော့မြင့်မမြင်နေဘူးအဟာရဒါနကျွေးခြင်းသူတို့အတွက်လှူဒန်းခြင်းအထူးသဖြင့်ဖနက်လေးလှူဒန်းခြင်းဖြင့်ဒီနှစ်တစ်နှစ်လုံးရဲ့အညံ့အခိုက်တွေအားလုံးပပျောက်စေမှာဖြစ်ပါတယ်ဒါကဒီနှစ်တစ်နှစ်အတွက်ရည်ရည်အဆောင်လေးပဲဖြစ်ပါတယ်တတ်နိုင်တဲ့လူတွေနော်ဘာသာရေးနဲ့နီးစပ်တဲ့လူတွေဖို့ကတော့ဒီတစ်နှစ်တည်းမှာဇယကလေးတွေကိုပြုပြင်ခြင်းမုန်းမှန်ခြင်းဇယတိဆောက်တဲ့နေရာတွေမှာငွေကြီးထောက်ပံ့ခြင်းဘုန်းကြီးကျောင်းဖခင်ကျောင်းတွေမှာကျမတို့တစ်တော်တူရင်တစ်ဆိုင်ပြိုးကင်းလေးတွေတဘဝတအသီးနှံလေးတွေတီးပြီးတတိဆန်လေးတွေစားဖို့တောက်ဖို့ဆိုတဲ့ပြိုးဥယင်လေးတွေလှူဒန်းပေးမယ်ဆိုရင်ဘဝမှာထို့တဖြင့်2024ခုနှစ်မှာအညံ့ဤအားလုံးခင်းစင်လွင့်ပြောက်ပြီး
လူလောကမှာထင်ရှားဝိထယ်စွာနေနိုင်တဲ့ကျမ်းမာရေးကောင်းတဲ့စီးပွားရေးကောင်းတဲ့ပျော်ရွှင်မှုတွေစုံနေတဲ့လူသားအနေဖြင့်ရပ်တည်နိုင်သွားမှာဖြစ်ပါတယ်ရှင်။အားလုံးပဲစိတ်ဤချမ်းသာခြင်းကိုဤကျမ်းမာခြင်းနဲ့ပြည့်စုံကြပါစေ။ကျမဒေါက်တာဆောယူနေပါ။ထို့အတူပဲကျမနဲ့အတူကျမရဲ့တပည့်အများဖြစ်တဲ့နော်အဖွဲ့ကလည်းကျမတို့2024ခုနှစ်အတွက်လူသားအားလုံးအတွက်ဆုတောင်းမေတ္တာလေးပို့ပေးကြပါရဲ့ရှင်အားလုံးပဲလက်ခံနိုင်ကြပါစေအဒီပဇေယောဒီသဒ္ဒရောကနာရုပိနာညမညာအဒီပဇေနပဇေယောသဒ္ဒရောမဟာဘူတညမညာအဒီပဇေနပဇေယောအောကနိခေနမရူပညမညာအဒီပဇေနပဇေယောစိတ္တသီကဓမ္မသီရသမုဒ္ဒရူပနာအဒီပဇေနပဇေယောမဟာဘူတဝရူပနာအဒီပဇေနပဇေယောသက္ကနသကုဝိညာဏဓာရူယာဓမ္မဘာနိသရမနာအဒီပဇေနပဇေယောမာနအာဒီပစီနပစေယောကာနယနာကာနဝဉ္ဇနာဓာရုယာတံသောကာနိသရမာနအာဒီပစီနပစေယောသေဝဉ္ဇနာသေဝဝဉ္ဇနာဓာရုယာတံသောကာနိသရမာနအာဒီပစီနပစေယောကာနကာဝဉ္ဇနာဓာရုယာတံသောကာနိသရမာနအာဒီပစီနပစေယောဝိပါနသကုဝဉ္ဇနာဓာရုယာတံသောကာနိသရမာနအာဒီပစီနပစေယောသတ္တနသတ္တဝဉ္ဇနာဓာရုယာတံသောကာနိသရမာနအာဒီပစီနပစေယောကာနယနာကာနဝဉ္ဇနာဓာရုယာတံသောကာနိသရမာနအာဒီပစီနပစေယောသတ္တနသမုဉ္ဇနာဓာရုယာတံသောကာနိသရမာနအာဒီပစီနပစေယောဝရပါယနာကာဝဉ္ဇနာဓာရုယာတံသောကာနိသရမာနအာဒီပစီနပစေယောရူပနာသတ္တနာကနာယတနာရတနာဝရပါယမနောဓာရုယာတံသောကာနိသရမာနအာဒီပစီနပစေယောယာရူပနိတိယမနောဓာရုသာမနောဝဉ္ဇနာဓာရုသာဝိတံတိယာရူပမနောဓာရုယာသာမနောဝဉ္ဇနာဓာရုယာသာတံသောကာနိသရမာနအာဒီပစီနပစေယောနတိပစေယောတိသမန္တနိယုဒ္ဓစိတ္တစေတိကဓမ္မဝရပရဏေစိတ္တစေတိကမာနနတိပစီနပစေယောဝိသရပစေယောတိသမန္တဥက္ကရာစိတ္တစေတိကဓမ္မဝရပရဏေစိတ္တစေတိကမာနဥက္ကရာပစီနပစေယောအဂရပစေယောတိသတ္တရောခန္ဓာအရုဝိနာညမညာဥက္ကရာပစီနပစေယောသတ္တရောမဟာဘူတညမညာဥက္ကရာပစီနပစေယောအောကရိခေနမရူပညမညာဩကရပစီနပစေယောစိတ္တစေတိကဓမ္မသေကမုထာနိဘာနဩကရပစီနပစေယောမဟာဗုဒ္ဓဥဒ္ဓရူပာနဩကရပစီနပစေယောသက္ကနသက္ကဝိညာဏဓာရုယာတံသောကနိသရမာနဩကရပစီနပစေယောသောဒာနသောဒဝိညာဏဓာရုယာတံသောကနိသရမာနဩကရပစီနပစေယောကာနယနာကာနဝိညာဏဓာရုယာတံသောကနိသရမာနဩကရပစီနပစေယောသေဝယနာသေဝဝိညာဏဓာရုယာတံသောကနိသရမာနဩကရပစီနပစေယောအာယနာကာဝဉ္ဇနာဓာရုယာတံသောကနိသရမာနအာဂရပစီနပစေယောရူပာနသကဝဉ္ဇနာဓာရုယာတံသောကနိသရမာနအာဂရပစီနပစေယောသတ္တနသောတဝဉ္ဇနာဓာရုယာတံသောကနိသရမာနအာဂရပစီနပစေယောအာယနာကာနဝဉ္ဇနာဓာရုယာတံသောကနိသရမာနအာဂရပစီနပစေယောသာသနာသေဝဝဉ္ဇနာဓာရုယာတံသောကနိသရမာနအာဂရပစီနပစေယောဖုဒ္ဓပါယနာကာဝဉ္ဇနာဓာရုယာတံသောကနိသရမာနအာဂရပစီနပစေယောရူပနာသရဏကနာယတနာရသနာဖုဒ္ဓဘာနမနောဓာရုယာတံသောကနိသရမာနအောကရပစီနပစေယောယံဝဏိတိယမနောဓာရိသာမနောဝဉ္ဇနာဓာရိသာဝတ္တံိယံဝမနောဓာရုယာသာမနောဝဉ္ဇနာဓာရုယာသာတံသောကနိသရမာနအောကရပစီနပစေယောပစ္စယနိတိတောနိတိတောလောဇုံများသောသတ္တဝါချမ်းသာကိုယ်စေမြဲပါစေဥပယံမေခင်စေဝေငြိမ်းကြပါစေကြောက်တဲ့မကြောက်တဲ့နေရများစွာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေခင်စေဝေငြိမ်းကြပါစေမြင်ရမမြင်ရနေရများစွာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေခင်စေဝေငြိမ်းကြပါစေဒီငယ်အလက်သုံးရခန္ဓာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေခင်စေဝေငြိမ်းကြပါစေရှိတူအလက်သုံးရခန္ဓာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေခင်စေဝေငြိမ်းကြပါစေလူချင်းချင်းလက်ပတ်ချင်းကင်းရှင်းကြပါစေ။ဆင်းရဲလူချင်းအချင်းချင်းကင်းရှင်းကြပါစေ။အထင်သေးချင်းအချင်းချင်းကင်းရှင်းကြပါစေ။ဘာသာရှင်များကုတင်ဆက်ပေးနေတာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေတင်ဆက်ပေးနေတာဖြစ်ပါတယ်။